တခုမြောက်သောဆာလံအခန်းငယ်ဒီမှာ6အထိမတရားသောသူတို့၏တိုက်တွန်းခြင်းတို့မလိုက်လူဆိုတို့၏လမ်းတွင်မရမနေမထီမဲ့မြင်ပြူသောသူတို့၏အစီအဝေး၌မထိုင်ထာဝရဘုရား၏တရားတော်၌မိထော်၍တရားတော်ကိုနိညမပြတ်ဆင်ခြင်အောင်မိတော်သူသည်မင်္ဂလာရှိ၏အကြောင်းမူကားထိုသူသည်မြစ်နားမှဆိုင်လက်မိမိအချိန်တန်မှအသီးကိုတည်၍အရက်မညူနွမ်းတတ်သောအပင်နှင့်တူ၏ပြူလီသမျှတို့၌အောင်လင်တည်းမတရားသောသူတို့မူကားထိုကဲ့သို့မဟုတ်လေးတ၍လွန်သောခွဲနှင့်တူကြ၏ထိုကြောင့်တရားဆုံးဖြတ်တော်မူရာကာလ၌မတရားသောသူတို့သည်မတိမနိယကြဖြောင့်မတ်သောသူတို့၏အပေါင်းအသင်းထဲသို့လူဆိုးတို့သည်မဝင်ရကြအကြောင်းမူကားဖြောင့်မတ်သောသူတို့၏လမ်းကိုထာဝရဘုရားသည်ကျွမ်းတော်မူ၏မတရားသောသူတို့၏လမ်းသည်ဆုံးရှုံးခြင်းသို့ရောက်ရလိမ့်သည်အာမင်